စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုတွေခံနေရတဲ့ကင်းနီဒေသကပြည်သူတွေကိုတတ်နိုင်သမျှကူညီပြီးတသားရင်းရှိချောင်းပြသကြဖို့အထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB မှပါဝင်တဲ့တော်လိုင်းရေးအင်အားစုတွေကတိုက်တွန်းကြပါတယ်။ဇန်နဝါရီလ6ရက်နေ့ကတည်းကစစ်ကောင်စီဟာရိုင်းကော်ဒီမော့ဆိုနဲ့ရှားတော်မြို့နယ်တွေကိုတိုက်လေရင်တွေနဲ့ဘုံကျဲတာရဟန်းရင်တွေနဲ့နှိကပ်ပစ်ကူပေးတာတွေနဲ့လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေပြုလုပ်နေတာဖြစ်ပါတယ်။စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်ရန်ကုန်မြို့ကတောင်းနဲ့ချီတဲ့မြို့ကန်တွေထွက်ပြေးတန်းရှောင်နေရတာပါ ဆီယနာရှင်ကိုအဆုံးသက်အောင်နိုင်ဖို့တောင်းနှံပြီမှလက်တွဲလှုပ်ဆောင်ရမှာဖြစ်ပြီးလက်ရှိမှာစဉ်ညက်ခံတော်လန်နေတဲ့ကီနီပြည်သူတွေနဲ့တသားတည်းရပ်တည်ကြဖို့စကိုင်းတိုင်းနောက်မြောက်လွင်ပြင်ကြေးရွာတပိတ်တွေရဲ့ခေါင်းဆောင်ကိုလွှမ်းသူကအခုလိုပြောပါတယ်ကျွန်တော်တို့ဒီຫນွေဥဒေါ်လာရေးကြီးအောင်မြင်စွာအဆုံးသက်နိုင်ရေးဟာကျွန်တော်တို့တဦးချစ်တယောက်ချင်းစီတိုင်းဟာလွတ်မြောက်လူစိတ်ပေါ်မှာအခြေခံပြီးတော့တော်လန်ရမှာဖြစ်တယ်ဒါကြောင့်မို့လက်ရှိຫນွေဥဒေါ်လာရေးကြီးမြန်မြန်ဆဆအောင်မြင်စွာဆုံးသက်ပြီးတော့ကျွန်တော်လူထုတရားလုံးလိုလားတောင်းတနေတဲ့ Federal Democracy ပြည်တော်စုဒီဆောက်နိုင်ရေးအတွက်လက်ရှိထိုးစစ်ဆင်ခံနေရတဲ့ KNY ပြည်သူတွေနဲ့အတူတနိုင်ငံလုံးမှာရှိတဲ့တိုင်းရင်းသားညီကောင်မဝဘောင်းစုံဟာလက်တွဲညီညီအဆုံးထိတော်လန်တိုက်ပွဲဝင်ပေးကြပါလို့ဒီနေရာနေတိုက်တွန်းပါတယ်စစ်ကောင်စီရဲ့အထမထိုးစစ်ဆင်မှုတွေကြောင့်ဒုက္ခရောက်နေတဲ့ KNY ပြည်သူတွေနဲ့အတူတော်လန်ကြဖို့ကိုလည်းမကွေးတပိတ်ကော်မတီကတာဝန်ခံတဦးဖြစ်သူကိုချင်ဝင်းမောင်ကပြောပါတယ်ကရင်ပြည်နယ်ကရဲဘော်တွေကအပြောင်မြောက်ဆုံးခုခံတော်လှန်နေကြတာမိဘပြည်သူတွေအသိဖြစ်မှာပါဒီအချင်းရာတွေကိုကျော်လွန်နိုင်ဖို့ကျွန်တော်တို့မျိုးသားလုံးအေးချမ်းနိုင်ဖို့ကျွန်တော်တို့ရဲ့အိမ်မက်တွေကိုရောက်ဖို့အတွက်ကျွန်တော်တို့အားလုံးတော်လှန်တိုက်ပွဲဝင်ကြဖို့လိုပါတယ်ဒီတော့မိဘပြည်သူများကိုကျွန်တော်တိုက်တွန်းနှိုးဆော်ကြတာဂျင်တာကကရင်ပြည်နယ်နဲ့အတူတော်လှန်ကြပါဖက်စစ်ခွေးတွေကိုမောက်ထုတ်ကြပါစစ်အာဏာရှင်ကိုမုန်းတီးတာမှန်နေဆိုရင်ကရင်ပြည်ဒေသကပြည်သူတွေကိုထောက်ပံ့မှာလို့ LGBT Alliance မန္တလေးက Justin Mayhem ကအခုလိုတိုက်တွန်းပါတယ်ဒီကလေးတွေမှာရှိတဲ့ပြည်သူတွေကတော့ကြီးစံတန်းဘုံတန်းအောက်မှာ Justin နှိမ့်ချက်တက်ခတ်နေရချိန်မှာကျွန်တော်ဒီတခြားသောတိုင်းဒေသကြီးခြားသောပြည်နယ်မှာရှိတဲ့ပြည်သူတွေကတော့ကိုယ်နဲ့မဆိုင်ဘူးညံ့ညက်ကြက်ပြနေလို့မရပါဘူးကျွန်တော်တို့ဟာတစုတစည်းနဲ့ဆုထားတဲ့နိုင်ငံဖြစ်တဲ့အတွက်လက်သေးစိတ်ရင်လက်ထိတ်နာမယ်ဘယ်ဒီသားကိုထိထိငါတို့နဲ့ညှိမယ်ဆိုတဲ့စကားတိုင်းပဲကျွန်တော်တို့ရဲ့ဘယ်တင်ရကျွန်တော်တို့နိုင်ငံမှာရှိတဲ့ဘယ်နေရာဘယ်ဒီသားမှာရှိတဲ့အစိတ်ပိုင်းကိုပဲထိထိကျွန်တော်တို့ကခုခံတော်လှန်နေကြမှာဖြစ်ပါတယ်ရန်ကုန်မှာပြုလုပ်နေတဲ့ GSCB ရဲ့ပျောက်ကြားဆန္ဒပြပွဲတွေမှာပါဝင်နေကြ Youth Association of Tenganjong YAT ကကိုဝေယံကလည်းကီနီဒီသားဟာစစ်မှန်တဲ့ Federal Democracy နဲ့ထိုက်တန်ကြောင်းတက်တည်ပြခဲ့ပြီးဖြစ်တယ်လို့နိုင်ငံတကာအနေနဲ့လဲစစ်ကောင်စီရဲ့ရက်ဆက်မှုတွေကိုအချိန်မနှောင်းငယ်တားဆီးဖို့လိုတယ်လို့ခုလိုပြောပါတယ်ပြည်သူလူထုကြီးခမရိုင်းကော်ထိတာဆိုရင်တော့ဖြစ်ရန်ကုန်ထိတာဖြစ်ပါတယ်ဒီမော့ဆိုထိတာဆိုရင်တော့ဖြစ်မန္တလေးကိုထိတာဖြစ်ပါတယ်ခမຫນွေဦးတော်လန်ရေးကြီးဟာကရင်ပြည်ပြည်နယ်သားမကဖက်ဒရယ်ပြည်ထောင်စုတစ်ခုလုံးမှာအောင်ပွဲခံနိုင်ဖို့အတွက်စိတ်အားလူအားငွေအားနဲ့ပါဝင်ကြပါလို့ဒီနေရာကနေပြောကြားလိုပါတယ်ခမဒီမိုကရေစီရဲ့လှုပ်ရှားမှုတပိတ်ကော်မတီတဝဲခရိုင်ကကိုတော်လွင်အောင်ကတော့ဆန္ဒပြတော်လှန်ရေးအင်အားစုတွေကိုပြည်သူတွေအနေနဲ့လူအင်အားစိတ်အင်အားနဲ့ပူးပေါင်းပါဝင်ကြဖို့နဲ့တော်ရဲကရဲဘော်တွေစစ်ဘေးရှောင်ပြည်သူတွေကိုထောက်ပံ့ကြဖို့သူကတိုက်တွန်းပါတယ်ကျွန်တော်တို့ဒီဒုက္ခအတိတွေနဲ့စစ်ရှောင်နေရတဲ့ပြည်သူလူထုတွေအတွက်ကျွန်တော်တို့တော်တွေထဲမှာပုံခုနေကြတဲ့တော်တွေထဲမှာတော်လှန်နေကြတဲ့ကျွန်တော်တို့ရဲဘော်တွေအတွက်မိဘပြည်သူများအနေနဲ့တတ်နိုင်တဲ့ဖက်ကဝိုင်းဝေါ်ပတ်ဖို့ကူညီထောက်ပံ့ဖို့အတွက်ကျွန်တော်အနေနဲ့တိုက်တွန်းလို့ဆိုလိုတာဖြစ်တယ်။ရိုင်းကော်မြို့မိုင်းလုံးနဲ့ဒေါ်ဥခုတိုက်ပွဲတွေအတွင်းဒီကနေ့ထိစစ်ကောင်စီဘက်မှအနည်းဆုံး80ကျော်သေဆုံးခဲ့ပြီးတော့ဒေသခံကီယင်နီပူပေါင်းတပ်တွေဘက်ကလည်းထိခိုက်သေဆုံးသူအချို့ရှိတယ်လို့ကီယင်နီပူပေါင်းတပ်တွေဘက်ကထုတ်ပြန်ထားပါတယ်။ရိုင်းကော်မြို့ပေါ်တိုက်ပွဲတွေအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးလက်နက်ငယ်တွေကြောင့်ပြည်သူ9ဦးထက်မနည်းသေဆုံးခဲ့ပြီးမိုင်းလုံးရပ်ကွက်မှာနေအိမ်တွေမီးလောင်ပျက်စီးခဲ့တယ်လို့ဒေါ်ဥခုရပ်ကွက်မှာလည်းကတလေဖရာကြောင့်တကြောင်ထိခိုက်ပျက်စီးခဲ့ပါတယ်။လက်ရှိမှာရှမ်းပြည်နယ်တောင်ပိုင်းနဲ့ကီနီဒေသမှာဒေသခံပြည်သူ2000နီးပါးစစ်ဘေးရှောင်နေရပါတယ်ခင်ဗျာ။